ဖြစ်ပါတယ်။ကဲတော့ကျွန်တော်တို့ဒီနောက်အစီအစဉ်တစ်ခုဖြစ်နေဒီတိုင်းရင်းသားရည်ကြည်မှုဆိုင်ရာအစီအစဉ်တစ်ခုထုတ်လွှင့်ရအောင်ခင်ဗျ။ဟုတ်ကဲ့ရှင်။သတင်းနဲ့မီဒီယာကွန်ရက်ဖွဲ့သားတွေစီစဉ်တင်ဆက်တဲ့ဒီတိုင်းရင်းသားတို့ထင်ကြရမှတ်တိုင်များဆိုတဲ့အစီအစဉ်မှာဒီတစ်ပတ်မှာတော့ကချင်ခေါ်ဂျိမ်းဖောလူမျိုးတွေစတင်ဆင်းသက်လာပုံကိုတင်ပြထားပါတယ်ရှင်။ဟုတ်ကဲ့ခင်ဗျာနောက်ဆက်အောင်မင်္ဂလာပါရှင်အပတ်စဉ်တင်ဆက်နေကြတိုင်းရင်းသားလူမျိုးများရဲ့အထင်ကရမှတ်တိုင်များအစီအစဉ်ကနေဒီတစ်ပတ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာဖြန့်ကျက်နေထိုင်ကြတဲ့ကချင်ခေါ်ဂျိမ်းဖောတိုင်းရင်းသားတွေရဲ့ဆင်းသက်လာပုံအစဉ်စဉ်ကိုတင်ဆက်သွားမှာဖြစ်ပါတယ်ရှင်ကျွန်မခိုင်ခိုင်နဲ့တူမတ်စပယ်ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ကချင်တိုင်းရင်းသားတွေဟာတိဘက်မြန်မာအနွယ်ဝင်တွေဖြစ်ကြပါတယ်မြန်မာလူမျိုးတွေနဲ့ဘိုးစဉ်ပေါင်းဆက်မျိုးရိုးတူထဲကနေဆင်းသက်လာတယ်လို့လည်းတချို့ကယူဆကြတဲ့တိုင်းရင်းသားတစ်မျိုးဖြစ်ပါတယ်။ကချင်တွေကိုဘာကြောင့်တိဘက်မြန်မာအနွယ်ဝင်လို့ပြောကြတာလဲဆိုတာနဲ့ပတ်သက်ပြီးကချင်သမိုင်းသုတေသီဦးဂျာလီကအခုလိုပြောပြပါတယ်။တိဘက်to Burma ပေါ့နော်။တိဘက်to Burma group အနေနဲ့ကဘာမှအရင်ရှင်းသွားတော့ဒီဘာမှရှင်းသွားတဲ့ရှင်းလိုက်အတိုင်းပေါ်လေအဲ့ဒီဘက်မှာရှင်းတယ်ဆိုတဲ့ဘောပဲရှိတယ်ဒီ Burma group မှာတော့မပါဘူးကချင်ခေါ်ဂျိမ်းဖောတိုင်းရင်းသားတွေကမြန်မာနိုင်ငံထဲကိုနောက်အကျဆုံးဝင်လာတဲ့တိုင်းရင်းသားတွေထဲကလူမျိုးတစ်မျိုးဖြစ်ပြီး AD 900လောက်မှာရောက်ရှိလာတယ်လို့သူတို့ကဒီစီမှာတောင်မရောက်သေးဘူးသူတို့က AD 900လောက်မှဒီရောက်တာဒီစီမှာဘယ်သူမှမရှိဘူးဒီရောက်ဒီမိချာကိုချင်းဒေတာမှာလေဘယ်လိုသိနိုင်လဲဆိုရင်အဲ့ဒီမှာပြုတ်ပြဖန်လိုမျိုးဆိုတာဟိုအိန္ဒိယပြည်အထိသူတို့လာဖို့လေသူတို့မှတန်းကြည့်တယ်သူတို့လာတဲ့အခါမှာဒီမှာလူမရှိသေးဘူးလို့အဲ့ဒါAD 300လောက်မှာAD 300လောက်မှာသူတို့ဖြတ်တာအဲ့ဒါသူတို့ပြီးကိမှာမှတန်းရှိတယ်လို့ပြောတယ်အဲ့ဒီအခါမှာအခုမိချာပြည်တာပူတာဟိုဘက်မှာဘယ်သူမှမရှိဘူးAD 600 900ရဲ့ရှေ့မှာဒီမှာလူမရှိသေးဘူးကချင်ဆိုတာကတော့ဗမာလူမျိုးတွေကသူတို့ကိုခေါ်ကြတာဖြစ်ပြီးသူတို့ကိုသူတို့တော့ဂျိမ်းဖောလို့ခေါ်ကြတယ်လေကချင်ဆိုတာကဂါးခင်လို့လည်းခေါ်ပါတယ်ကချင်ခေါ်ဂျိမ်းဖောတိုင်းရင်းသားတွေကိုတရုတ်တွေကရှန်ထိုတောင်ထိပ်သားတောင်ပေါ်သားလို့လည်းခေါ်ကြတယ်လေဒီအခေါ်အဝေါ်ကွဲပြားတာတွေနဲ့ပတ်သက်ပြီးကချင်သမိုင်းကိုလေ့လာနေတဲ့ဂျိမ်းဖောအမျိုးသားဦးပေါင်နော်လာကအခုလိုပြောပြပါတယ်ကချင်ဆိုတဲ့နာမည်သွားတာကတော့သာသနာပြုဆရာကြီးပြောတယ်နော်အရင်ကဒီမာရီကိုသာသနာပြုလာတဲ့အမေရိကန်သာသနာပြုတွေကရောက်လာတယ်ဆရာကြီးကဲဆိုတာရောက်လာတယ်ဘယ်တော့မှသိမဖြစ်ခင်အဲ့ဒါအခါမှာဒီမှာမင်းကိုသူ့အကူကြီးတောင်းတယ်အကူကြီးတောင်းတဲ့အခါမှာသူတို့ကချင်လူမျိုးတွေကလူတယောက်ကိုလမ်းပြဖို့ကူညီပေးလိုက်တယ်ပြီးတော့သူ့ကိုအဲ့ဆရာကြီးမေးတော့မင်းဘာလို့မျိုးဆိုတော့လူမျိုးလည်းမပြောတတ်ဘူးလေကားချင်လို့ပြောတယ်ကားချင်ကြီးပါကပေါ့ကားချင်တဲ့ကချင်လို့ပြောလာကြတယ်ဒီမို့ဆိုမျက်စိဖွင့်နားဖွင့်တော့ဖို့ဆိုဖွင့်လာပဲပြောတာဟုတ်ကျင်းဆိုတော့ဌာနေအတိအကျနေထိုင်လာတဲ့လူဖို့ဆိုမျက်စိဖွင့်နားဖွင့်နေတဲ့လူတွေအတိအကျနေကြရှိတဲ့လူတွေဆိုမှပြောကြတယ်ကျိုးဖို့တကယ်ချင်းဖို့လို့ဖြစ်လာတယ်အဲ့ဒါလည်းဆရာကြီးပဲမိထားတာပဲလားတော့မသားလို့ခေါ်တယ်ရှမ်းပြည်ရရှမ်းတူလို့ခေါ်တာကချင်တိုင်းရင်းသားတွေဟာတရုတ်မြန်မာတိဘက်နဲ့အာသံပြည်တို့ရဲ့နယ်စပ်တွေဆုံရာတောင်နှင်းထူတဲ့ဒေသတစ်ဝိုက်ကိုရောက်ရှိလာပြီးအဲ့ဒီကနေတဆင့်မြန်မာနိုင်ငံဘက်ကိုဆင်းသက်လာတယ်လို့ယူဆကြပါတယ်ကချင်ခေါ်ဂျိမ်းဖောတိုင်းရင်းသားတွေရဲ့မကြွယ်ရှင်ငါဘုံဆိုတာနဲ့ပတ်သက်ပြီးတော့လည်းအမျိုးမျိုးယူဆပြောဆိုနေတာတွေရှိပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဆရာကြီးဦးဂျာလီကအခုလိုဆက်ပြောပြပါတယ်ရှင်မကြွယ်ရှင်ငါဆိုတာကျွန်တော်တို့ဗမာနဲ့ပြောမယ်ဆိုရင်ခိတ်ပေါ့ဘာတပတ်ရင်ကျဲတဲ့နေရာမကြွယ်ရှင်ငါလို့ခေါ်တာစခန်းချတဲ့နေရာလို့ဒီလိုရှိအဲ့တော့စခန်းချလာတဲ့ဒေတာစခန်းချလာတဲ့တောင်ကုန်းကိုတို့ကမကြွယ်ရှင်ငါပုံလို့ခေါ်တာတောင်ဆိုတာတောင်တလုံးကိုပြောတာမဟုတ်ဘူးဒီတိဘက်ကုန်းပြည်เนี่ยဆင်းလာတဲ့ဒီအခန်းချတဲ့ဆိုတာတို့ကနေပေါင်း4-50တောင်မှချပြီးတော့ပြန်ရှိအဲ့လိုရှိလာတဲ့နေရာလို့တို့ကကချင်ဂျင်းဖို့လို့မကြွယ်ဆိုတာအဲ့လိုအခန်းချရပေါ့လေခိတ်ဒီထောင်လာပေါ့လေအဲ့ဒါခိတ်အဲ့မှာပြပြပြီးတော့မှဟိုနောက်တနေရာမှာပြန်တတိတိစီကားလာတယ်လေတို့ကဒီအောက်ဖက်ဆင်းလာလို့ဒီတတိတိစီကားလာတော့နောက်ဆုံးကျတော့ဗမာပြည်ဘက်တရောက်လာတော့ကချင်တိုင်းမှာရောက်လာတော့မလီကိုမကြွယ်ဆိုတာရှိတယ်ပြီးတော့တိုက်ခိုးမကြွယ်ဆိုတာရှိတယ်ခံခိုးမကြွယ်ဆိုတာရှိတယ်နောက်ဆုံးကန်တူရန်ရှိတယ်အခုနောက်ဆုံးအမြင့်နာမှာဒီစုံမကြွယ်မှာရောက်နေဒီအကြောင်းအရာနဲ့ပတ်သက်ပြီးဦးပေါင်နော်လာပြောတာကတော့ကျွန်တော်မကြွယ်ရှင်နာဆိုတာ၄ခုရှိတယ်ကျွန်တော်ဒီမှာတတောင်ဆိုတော့ကျွန်တော်မကြွယ်ရှင်နာကိုခေါ်တယ်အဲ့ကလေးစစ်ဒီခုမကြွယ်ဆိုတာရှိတယ်နောက်တိုက်ခိုးမကြွယ်ဆိုတာရှိတယ်နောက်ဆုံးကကျွန်တော်မကြွယ်ကဒီနောက်ကြွယ်ဖြစ်နေတယ်အဲ့လိုသင်တက်ခဲ့တာအဲ့ဒီလိုနဲ့မြန်မာနိုင်ငံကိုရောက်ရှိလာပြီးနောက်မေခနဲ့မလိခမျက်နှာသွယ်ဆက်ကြားဖြစ်တဲ့၃တောင်ဒေသကိုအရင်ရောက်ရှိလာကြတာပါ
အဲဒီကနေမှတောင်တန်းကနေတလျှောက်တောင်ဘက်ဆွမ်ပရာဘွန်ကနေပြီးမေခမြစ်ရိုးတလျှောက်ကိုရွှေ့ပြောင်းနေထိုင်ခဲ့ကြတာဖြစ်ပါတယ်ရှင်။那他们一季每年下来情况，就啊，多数来快卖，就啊是那边嘛是不该同意，那边嘛不要多的，那一年那个要多的，然后嘛，西边嘛之前餐饮东家，那个西边要多的吧，对那个要多的，那么的东家的国家嘛之前那个要多的，就那个前那个东那个嘛。这么没开价的，这个明年说那个这个的没看呢，没看价嘛，一家的那个这个明年的，现在我们200嘛不，我们嘛是看出来些，一家的这个明年的。နေထိုင်ရာဒေသကိုလိုက်ပြီးခတ်ခူးမန်မောဆိုပြီးကွဲပြားတဲ့အခေါ်အဝေါ်တွေနဲ့ပတ်သက်ပြီးတော့လေခတ်ခူးဆိုတာကျွန်တော်တို့ဒီတောင်ပေါ်ပိုင်းမှာမရှိတဲ့အဲ့မှာနေလို့ခတ်ခူးဆိုတာကအချက်မှာနေလို့ခတ်ခူးလို့ပြောရတယ်လေပုံပေါ်ပိုင်းမှာနေရခတ်နမ်လို့ခေါ်တာဟုတ်နောက်မှတနိုင်ဘက်မှာနေရတင်းနိုင်လို့ပြန်ခေါ်ရတယ်အဲ့ဒါအားလုံးကျင်းဖို့ချင်းနေတဲ့တူလိုပဲဘာသာကလာတူလိုပဲခတ်ခူးနဲ့မန်မောဆိုတာအတူလိုပဲဒါကတော့မြန်မာနိုင်ငံမြောက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာဖြန့်ကျက်နေထိုင်ကြတဲ့ကချင်ခေါ်ဂျိမ်းဖောတိုင်းရင်းသားတွေရဲ့ဆင်းသက်လာပုံအစဉ်စဉ်ပဲဖြစ်ပါတယ်ရှင်။သောရရှင်များရှင်လန်းချမ်းမြေ့ကြပါစေရှင်။သတင်းနဲ့မီဒီယာကွန်ရက်ဖွဲ့သားတွေစီစဉ်တင်ဆက်တဲ့တိုင်းရင်းသားတို့၏ထင်ရှားမှတ်တိုင်များအစီအစဉ်ကိုနားဆင်ကြရတာပါရှင်။